อารมณ์แม่มิงกันแล้วบ่ย่ะ Cooking for You YouTube Channel เนี่ยนี่จูซไล่ไปได้จักกงหม่องวะกงหม่องชั้นนี้มีได้ตังค์เงินนี่ด้วยจักกงหม่องหินเวอูอเลวกูตรงเนี่ยอเมียนชั้นนี้ลิโอเหมี่ยวไปได้มาဖြစ်ပါတယ်ဗျာจักกงหม่องฉับโดยลัวดาเนี่ยတော့จက်ตางยုတ်บัวป้านหมองลาวินโบซาเบ้ดีหมองลาอุนีจက်ตอนนีจက်ตอนผิวจินจက်ตอนเมยขยันเย็นดีเนี่ยงยုတ်ดีอตอง6โดลัวไปมาဗျာပါဝင်ပစ္စည်းတွေပြောပြပြီးသွားတဲ့အခါမှာတော့ပါဝင်တဲ့အသီးနှံနဲ့အသားကိုပေါ့နော်ဓာတ်နဲ့လှီပြီးတော့ပြင်ဆင်မှုလေးလုပ်အောင်ဖြစ်ပါတယ်အသီးနှံတစ်ခုချင်းစီကိုရောအသားကိုရောကျွန်တော်လှီးတဲ့ပုံစံလေးကိုဗီဒီယိုမှာတေချာလေးရိုက်ပြပေးထားပါတယ်ဗျာအသီးနှံလေးလှီးနေရောမှာနည်းနည်းလေးလေကြောရှိပါဦးမယ်ဗျာအခုဗီဒီယိုလေးကိုကြည့်နေတဲ့ကျွန်တော်ရဲ့တငယ်ချင်းကပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုမှာပြောနေကြပါဗျာအချက်ပြုတ်ကိုဝါသနာပါတယ်အခုလိုမျိုးဟင်းချက်နေဗီဒီယိုလေးကိုအများနဲ့လေ့လာခြင်းနဲ့ဆိုရင်အခုလိုဟင်းချက်နေဗီဒီယိုလေးတွေကိုပေါ့နော်ကြည့်သွားကြည့်ုံလေးကြည့်သွားပြီးတော့ထွက်မှသွားကြပါနဲ့လို့နော်ကြားရင်တိုင်းနေတတ်တယ်ဆိုလို့ရှိရင်လည်း like လေးတွေပေးခဲ့ကြပါအကျိုးရှိရင်လည်းအကျိုးရှိတယ်ဆိုတဲ့ comment လေးတွေ mention ပေးခဲ့ကြပါတကယ်ကျွန်တော်ရဲ့ comment လေးတွေပါလေးတွေရပါကျွန်တော်နောက်ထပ်ဗီဒီယိုတွေဖန်တီးဖို့အတွက်အားရင်ဖြစ်စေပါတယ်ပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးလို့ရှိရင်လည်းဒီဗီဒီယိုရဲ့အောက်မှာဗျာ like ပေးတဲ့ခလုတ်တွေပါရှိတယ်အဲ့အောက်မှာညာဘက်ထောင်လေးနားမှာပေါ့နော်အနီးအောင်စာတန်းလေးနဲ့ subscribe ခလုတ်လေးရှိပါတယ် subscribe ခလုတ်လေးကိုနှိပ်ပြီးတော့ဗီဒီယိုအသစ်တင်တိုင်းသိအောင်ဘေးနားလေးကခေါင်းဆောင်လေးကိုလည်းနှိပ်ပေးခဲ့ကြပါလို့အားလုံးတောင်းဆိုပါတယ်ဗျာမုံလာဦးနီငရုတ်ပွားပူစားပေးသည်ကြက်သွန်နီပန်းမုံလာဝင်းတို့ဗီဒီယိုမှာပြထားသလိုလှီးပြီးသွားပြီဆိုရင်တော့ဇလုံတစ်ခုတောင်မှမဟုတ်ပကံတစ်ခုထဲမှာထည့်ထားပါမယ်တကယ်ချင်းတို့ ਈ ခရမ်းကျင်သည်ကိုတော့ကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးအတုံးလေးလှီးပြီးတော့ပကံလေးတစ်ခုထဲမှာထည့်ထားပါမယ်ဗျာအသီးရနံတွေကိုရေဆေးတာတော့ကျွန်တော်မပြတော့ပါဘူးအသီးရနံတွေကိုကျွန်တော်တို့ဓာတ်နဲ့လှီးပြီးတော့မှရေဆေးမယ်ဆိုရင်လည်းအဆင်ပြေပါတယ်ရေဆေးပြီးတော့မှဓာတ်နဲ့လှီးမယ်ဆိုရင်လည်းအဆင်ပြေပါတယ်ဗျာဂျင်းနဲ့ကြက်သွန်ဖြူကိုတော့ကျွန်တော်ဂျင်းကိုတော့အမြင်လေးတွေဆွဲမယ်ကြက်သွန်ဖြူကိုတော့ဓာတ်ပြရိုက်ပြီးတော့ဗောနော်ဓာတ်နဲ့နုံနုံဆင်းပြီးတော့နှစ်ခုလုံးကိုဗောနော်ပကံလေးတစ်ခုထဲမှာထည့်ပေးထားအောင်ဖြစ်ပါတယ်ဗျာကျက်သွန်မိတ်ကိုတော့လက်နှစ်စက်လောက်လေးဖြတ်ပြီးတော့ကျွန်တော်တို့ပကံလေးတစ်ခုထဲမှာထည့်ပေးထားအောင်ပါဖြစ်ပါတယ်တကယ်ချင်းတို့ရေပါဝင်တဲ့အသီးနှံတွေကိုလှီးပြီးသွားပြီဆိုရင်တော့အသားလှီးပြီးရအောင်ဖြစ်ပါတယ်အသားကိုကျွန်တော်ဗီဒီယိုမှာပြထားတယ်လို့မျိုးအတုံးလေးလှီးပြီးရအောင်ဖြစ်ပါတယ်ဗျာအသားလီးပေးပြီးသွားပြီဆိုရင်တော့ပကံလုံးတစ်ခုထဲမှာထည့်ပြီးတော့အသားတွေကိုအရသာကြီးထည့်ပြရမှာဖြစ်ပါရဲ့ဗျာ။ကြက်သားမုံ၊အချိုမုံ၊ငရုတ်ကောင်းမုံ၊နှမ်းစီမွေ၊ခရူးစီ။ခေါင်းစိမ်းပင်းငံပြရဲ့အကျဲနဲ့တချို့ကကြာညို့လို့ခေါ်တယ်။တချို့ကပင်းငံပြရဲ့အနောက်လို့ခေါ်တယ်။ ABC ပင်းငံပြရဲ့အပြစ်တို့ကိုကျွန်တော်ဗီဒီယိုမှာပြထားသလိုပမာဏလေးအတိုင်းထည့်ပြီးတော့အားလုံးရောသမမွေသွားအောင်နယ်ပေးရမှာဖြစ်ပါရဲ့ဗျာ။ကျွန်တော်သုံးထားတဲ့ကြက်သားက15ကြက်သားဖြစ်ပါတယ်အသား15ကြက်သားအတွက်ကျွန်တော်ထည့်ထားတဲ့အရသာပါမနာကွက်တီပဲဖြစ်ပါတယ်တကယ်ချင်းတို့အသားကိုကျွန်တော်ကကြော်ပြီးတော့လုံးဝဖြစ်တဲ့အတွက်အကြော်မုံလေးအနှဲငယ်ကိုလည်းထည့်ပြီးတော့ထက်ပြီးတော့နယ်ပေးရမှာဖြစ်ပါတယ်အကြော်မုံရဲ့နေရာမှာဂျုံမုံတို့ကော်မုံတို့လည်းအသုံးပြုလို့ရတယ်လို့မျိုးဘာမုံမှမထည့်ပဲနဲ့ဒီတိုင်းလေးကြော်မယ်ဆိုရင်လည်းအဆင်ပြေပါတယ်ဗျာပြီးသွားတဲ့ခါမှာတော့အသားကိုကြောဖို့အတွက် CO တည်ပါမယ်ဗျာစီပူလာပြီဆိုရင်တော့အရသာရည်နေထားတဲ့အသားလေးကိုထည့်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ဗျာအသားကျက်သွားတဲ့အနေထားလောက်ကိုရောက်ပြီဆိုရင်တော့ကျွန်တော်တို့စီရဲ့အပူချိန်လေးအနှဲငယ်ရော့သွားအောင်ပေါ့နော်မီးကိုရှော့ချလိုက်ပါမယ်ပြီးသွားရင်တော့အသီးနှံလေးတွေကိုထည့်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ဗျာနော်စီအရန်ပူတဲ့ထဲမှာအသီးနှံကိုအဲထည့်လိုက်လို့ရှိရင်အသီးနှံနဲ့နုံးပြီးတော့မလှတော့ဖြစ်သွားတတ်ပါတယ်အဲ့တော့အရန်အကြာကြီးလည်းကြော်ကြံမလို့ပါဘူးအဒီစီပူလေးထဲမှာပေါ့နော်အသီးနှံလေးကိုခဏလေးပဲစိန်ပေးလိုက်တဲ့သဘောမျိုးလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုမှာပြထားတယ်လို့မျိုးအနေထားလေးဖြစ်သွားရင်တော့ဆယ်ယူပြီးတော့ဘန်တစ်ချက်ထဲမှာထည့်ထားပါမယ်ပြီးသွားရင်အတင်လှိထားတဲ့ခန့်ကျင်ဒီအတုံးလေးတွေကိုထည့်မယ်ဒီငြိုသည့်အတောင်းကျောက်ကြော်ထားလေးကိုထည့်ပါမယ်ငြိုသည့်အတောင်းကျောက်ကကျွန်တော်ကကြော်ပြီးသားကိုတုံးထားတာပေါ့နော်ကြော်ရသေးဘူးဆိုတော့အသီးနှံတွေကြော်တဲ့ချိန်မှာထည့်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ဗျာအရသာတွေကိုတော့ဟင်းပွက်ချက်နေနေလည်းထည့်လို့ရပါတယ်ဗျာကြီးတဲ့တငယ်ချင်းတွေရှင်းရှင်းလင်းလင်းဖြစ်အောင်ကျွန်တော်ဒီဘန်းထဲမှာပဲတစ်ခါတည်းထည့်ပြပေးပါမယ်ကြက်သားမုံအချိုမုံစာတကြားခေါင်းစိမ်းပင်းငံပြားကြီးခရုစီ ABC ပင်းငံပြားကြီးအနောက်နဲ့ရေအနှဲငယ်တို့ဖြော်ပြီးတော့ကျွန်တော်ဗီဒီယိုမှာပြထားသလိုပမာဏလေးအတိုင်းထည့်ပေးရမှာဖြစ်ပါတယ်ဗျာအရသာကြီးထည့်ပေးပြီးသွားရင်တော့ဒေဝထဲမှာစီအနှဲငယ်ထည့်ပါမယ်ကျွန်တော်ကစီနီသုံးထားပါတယ်ရိုးစီသုံးမယ်ဆိုရင်လည်းရပါတယ်ဗျာစီအနှဲငယ်လောက်ပူလာရင်တော့ဂျင်းနဲ့ကြက်သွန်ပြူကိုထည့်ပြီးတော့စီတက်ပေးရမှာဖြစ်ပါတယ်ဗျာ
ปีตัวแรกขามาโรยาตายเทตาเรดีอัตานะอดีตวันดีอาลองเทวิโรอาลองยอดมาหมวยตัวหมวยเบียมาพิบาร์เรจนเราเช่าเช่าลีลูจันนามาโรยีเทมาเทโรบ่าวเนเนลิสูจันเนซุนยีลิมาสูตลอดอันเนงเอลิเทลุยาบายติงเอจันโอยปีตัวแรกขามาโรนาวซูมาเงียวก้ามอลีอันเนงเอป่าวเมปีตัวอันเต็นลีดาเรจัตโนเมลีโรเทวิโรขานาเราเทวิโรหมวยเบียไลมาสูโลชินเนาะสาเหตุจะป่วยจะกู้มองเห็นเวลิโอยาชีเว็บพิบาร์เรียจะกู้มองเห็นว่าเช่นนี้เลี้ยนิมาตาชินัยมาเรนี้เลี้ยนิมาตาชีเอเทียจะนอนตีเลี้ยนิลันนี่ดูเปลี่ยนยาธนาเนี่ยเปลี่ยนเลยมีอะไรไปได้รับชีบาร์เบียจะกู้มองเห็นว่าเช่นนี้ไปอยู่เลยยาอาจจะเป็นกูวาดนาบาร์เจนอนติงเอจินิด้วยอาจจะรู้สึกยาชีสิเมลุมย้อนเลยมาเบียจีจูไปจากดูดีเอาชิ้นดีดาวเจดูมีอะไรเดมาเบียน่าวเทียดเดมเห็นเช่นนี้ไปอยู่เลยมาอาลงเนี่ยเปลี่ยนส่งด้วยจามเบีย